အာဒီနေ့ကျမဒီမှာမတည့်ရနိုင်တဲ့အခွင့်ကောင်းမွန်စွာပြောဆိုနိုင်တဲ့အခွင့်နော်မဆပ်ပေးမဲ့သူကတန်းရှင်တော်ဝိင္က္ခေနောဖျားဖြစ်တဲ့နောက်ကြားနာတဲ့သူတယောက်ချင်းစီတိုင်းအတွက်လေကိုကြားခဲ့တဲ့အရာတွေအသက်တာထဲမှာအမှန်တကယ်ပဲနော်မျိုးစိတ်ပေါက်ပြီးတော့အပင်ပေါက်ပြီးတော့ကောင်းကြီးဖြစ်ပြီးတော့ဟိုမြောင်များစွာသောအတီးဒီအသက်တာအတွက်ကောင်းကြီးမင်္ဂလာဖြစ်ဖို့အတွက်ဆိုလို့ရှင်တန်းရှင်တော်ဝိင္က္ခေနောဖျားမဆပ်မှာပဲရရတယ်အားကြောင့်မလို့ပထမအစုံကျမတို့ထုံးစံတိုင်းပဲ မင်္ဂလာပါတန်ရှင်တော်ဝ <upright> em ိင္နတ <extern Digital> ော်ဖျားဆိုပြီးတော့သုံးခါเนาะအာတန်ရှင်တော်ဝိင္နတော်ဖျားကိုဖိတ်ခေါ်ရအောင်လို့မင်္ဂလာပါတန်ရှင်တော်ဝိင္နတော်ဖျားမင်္ဂလာပါတန်ရှင်တော်ဝိင္နတော်ဖျားမင်္ဂလာပါတန်ရှင်တော်ဝိင္နတော်ဖျားအာဒီကနေ့ကျွန်မကြွရေးထားတဲ့ခေါင်းစဉ်ကတော့ယခုတခင့်လက်တော်လှူရှားပြီအဲ့ဒါဆရာထံတောင်ရဲ့အာတဆွမ်းနိုင်တော်ဖျားဆိုတဲ့တချင်းတဲ့က แต่เช่นสาตาพี่เด็กดีแตเช่นสาตากูสาบออ่อด้วยกันยจะมาอยังกูเนาะดูที่เดียวน้อเยอะคู่แต่ขิงเล็ดอ๋อเลวิาบอีแต่ขินเล็ดอ๋อลวิาลาเอเชิงเขาเบเชงเลยยอะคู่เนาะอ่อพี่เอ่อพี่เบิร์ดซิงจึงยค่ะว่าดีดีล้อล้อเสียยอะคู่ใช่ไหมเนาะแต่ขินเล็ดอ๋เลวิชาในวุ้ศรากูมาเนาะบ้านพี่แม่ยาพี่แม่พี่นบ้ามาลามพีในบุลาสินสาบุือ่อมาสินสาบอเนี่ย အော်ဟိုတခင့်လှုပ်နိုင်တယ်တခေဒီချိန်မှာတူပြောတဲ့အတိုင်းလှုပ်နိုင်တယ်သူ့စကားသူ့ဂတိတည်တယ်ဆိုပြော့ယုံကြည်သူစိတ်ချရရရယုံကြည်ရရနော်ခြေလန်းလိုင်းရဲ့တူအစစ်မှာပဲနော်သူအဒီတခင့်လက်တော်ကအဲ့ချိန်မှာပဲလှုပ်ရှားတာဖြစ်တယ်နှုတ်ခတ်တော်ရဲ့မှာကြည့်မှာဆိုလို့ရှိရင်နော်သူကခန်းစားရတာအများလုံးလို့တနာဆရာကောင်းလုံးလို့တခင့်လက်တော်သူ့အပေါ်မှာလှုပ်ရှားတယ်ဆိုတာနော် မရှိဘူးเนาะဥပမာဆက်နေပတ်လုံးသွေးသွန်းအနာဆွဲတဲ့လူလေเนาะတကယ်တကယ်ဆိုရင် तू အသူအချိန်နေဆိုလို့ရှိရင်စေးသမားရဲ့လက်မှာဥษาစေးသမားလဲကုံသွားပြီเนาะသူ့အတွက်ဘာမှမျောလင်းချစ်မရှိတော့ဘူးဒါပြင်မဲ့လို့အဲ့ချိန်မှာသခင်ယေရှုရဲ့သခင်ယေရှုရဲ့တရင်စကားကိုကြားတဲ့ခါမှာ तू သခင်ယေရှုတတ်နိုင်လေးဆိုတော့ယုံကြည်တယ်เนาะယုံကြည်တဲ့အတောကြောင့်မလို့တခါတဲ့ အာရောမရောမတောင်ဖြစ်ဧတရီလရဲ့ထုံနှံဆင်လာရသွေးတော်အနာဆွဲတယ်ဆိုပြီးမဲ့လို့เนาะဒီပြိတက်တဲ့မှာတွားခွင့်မရှိဘူးကြောက်ခဲနဲ့ပြခံရမယ်ဆိုတော့တိတိကြီးနဲ့မဖြစ်လို့တတ်တင့်ရှိလာလေဘုရားသခင်အခုပဲသူ့ရဲ့လက်တော်ကျမအပေါ်မှာလှုပ်ရှားလာမယ်ဆိုရဲယုံကြည်ဆွဲလာတဲ့အကြောင်းတွားလာရတာဖြစ်တယ်လှုပ်ရှားရတာဖြစ်တယ်အဲကြောင့်လို့ကျွန်တော်ကျမတို့အတ္တတားဟဲ့မှာเนาะအာမလည်းတဆုံးတစ်ခုအတွက်ဆိုလို့ရှိရင် ဟုတ oh, ်ဖြစ်နိုင်လားမဖြစ်နိုင်လားအဲ့ဒါကိုချင်းချင်းတုံတရားနဲ့တစ်ချိန်လုံးစဉ်းစားဖို့မဟုတ်ပဲနဲ့တခင့်လက်တော့ဒီခုပဲလှောက်ရှားတယ်ဖျားတက်နိုင်တယ်တုက္ကဋိတော်အတိုင်းဖျားတဲ့ခင်းဟာအလုတ်လုတ်တည်းသူပြောရင်ပြောလို့ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ကျွန်မတို့ကတိရှိမှုနော်နားလေလက်ခံဖို့ဖြစ်ပါတယ်လို့နော်နေ့တိုင်းပြောချင်ပါတယ်လို့ဟာပြီးတော့ဒီဒီလိုမျိုးအချိန်ကြီးကဘတွအသက်တာထဲမှာတွေ့ရလဲဆိုရင် လေနှုတ်ကပတ်တော်အများကြီ ओ, းတော့ရှိတယ်ဒါပေမဲ့ကျွန်မဒီနေ့ရွေးချယ်ထားတာတေ आ, ာ့ယောရှုရဲ့တတားထဲနေရွေးချယ်ထားပါတယ်ယောရှုရဲ့တတားထဲမှာဆိုလို့ရှင်เนาะသူကဟိုမလဲတပဝဝလွန်အဖြစ်အပြတ်တွေသူကတတားထဲမှာဖြစ်နေတယ်เนาะအမောရိလူတွေနဲ့စစ်တိုက်တဲ့အခါမှာသူကနေနဲ့လနဲ့ရက်တော့ဖြစ်အတွက်တောင်းသူဣဒရီလလူမျိုးတွေရဲ့ရှေ့မှာเนาะအာမလဲဟိုပြောရတာဖြစ်တယ်เนาะ အာနင်းလဲရပ်ဖို့เนาะမွတ်ဆွေရတာဖြစ်တယ်ဘာဖြစ်လို့အဲ့လိုတဘာဝတ်အတိုင်းမဖြစ်နိုင်တဲ့သူဟာတောင်မွတ်ဆွေရတယ်လေသူနဲ့ပေါင်းတင်နဲ့လို့အရင်ကဘသူနဲ့လက်တွဲခဲ့တာလဲမောရှင်နဲ့လက်တွဲခဲ့တယ်မောရှင်ရဲ့တတမှာသူနဲ့လက်ပဲခါမှာမောရှင်ရဲ့တတတိုင်းမှာတဘာဝတ်လုံးအပြည့်အပြည့်ဒီဥမာဆိုလို့ရှင်အာပင်လဲနီเนาะအာပင်လဲနီထက်ချဲကြွယ်ပြီးတော့လူဒီအရေရဲ့အလဲမှာလိုင်းလျှောက်နိုင်တာရို့ now တခါကြ really? ာတော့အာမလက်လူဒီနဲ့ဆစ်တိုက်တဲ့ခါမှာမောရှေ့လက်မြောက်တဲ့ခါမှာဣတရီလာလူဒီနိုင်တယ်မောရှေ့လက်ချတဲ့ခါမှာအာအာမလက်လူဒီနိုင်တယ်အဲ့လိုမျိုးမောရှေ့အတက်တာမှာဖြစ်နေတဲ့အရာတွေเนาะသူ့ကြားခဲ့တဲ့မင်ခဲ့တဲ့အရာတွေဟာဆိုလို့ရှင်သူ့အတွက်ကောင်းကျိုးဖြစ်တယ်ဆိုတော့ကိုတရှိရတယ်အားကြောင့်မလို့ခုချိန်မှာကျွန်တော်တို့ကလည်းကိုကြားမဲ့အရာเนาะ อ๋อเมแม่อย่าเดี๋ยวกูအတွက်အခ enfin uh, ျိုးရှိလားกูအတွက်จูရှိချင်းအဖြစ် तू ကိုအနေနဲ့သိက် तू တပားအတွက်အချိုးဖြစ်စေတယ်လားအာအဲ့ဒါတော့ဒီတဲ့တဲ့စကားတွေကလည်းစစ်စစ်ပြီးတော့နားထောင်တတ်ဖို့လိုတယ်ပြီးတော့ကိုနဲ့ပောင်းတင်မဲ့လူတွေကလည်းအာစစ်စစ်ရွေးချယ်ပောင်းတင်တတ်ဖို့လိုတယ်တကယ်လို့ဒီအနေမှာယောရှုဟာမောရှိနဲ့ပောင်းတင်ခဲ့ဘူးเนาะ solution ဒီတပဝါလုံးဖြစ်ရတယ်ကို तू လောက်ရဲမှာမဟုတ်ဘူး တို့ရာမင်ခက်ကြခဲ့ရအရာကနေတစင်တူရရှိတ so, ဲ့အရာတွေဖြစ်တယ်ဆိုတာဟုတ်တွေ့ရှိရတယ်။ဟောဒ <laughs> <laughs> ီတစ်ချက်မှာပထမဟုဆုံးအာယောရှုတတ်တာရဲ့မှာเนาะအာယောရှုမတ်စာခန်းကြီး30အငယ်7ခုကနေ74ဝမီးရပြုတ်ရုပ်ဖတ်ကြည့်ပြပါလားเนาะဆမရာအနာနားရယ်။อืมသို့တော့ အမရိလူတို့သည်ဣတိလအမြူတာတို့၌အတော်မို့သောနေ့မှယောရှုသည်သာရဖျားကိုစုတောင်းပီးလင်။ဩနေသင်သည်ဂိဗောင်မြို့၌၎င်း။ဩလာသင်သည်အာရလုံ၌၎င်း။ငေဝုဆွာနေလောဟုဣတိလအမြူတာများရှိတွင်မွတ်ဆိုသည့်အတိုင်းဣတိလလူတို့သည်ရန်သူတို့အားအပြစ်ဒဏ်မပေးမီတိုင်အောင်နေသည်ငေဝုဆွာနေ၍လသည်ရဲ့လေ၏။ ยาศาอิสานัยปาติกะโมกังเกนอเเลนัยเนธียะเนอิวินเเม่วินอันตองหาตะเน่นอลีนมะปโยหปาติโมโลถาวรพยาทีลูอิสสกาโกนาท่องวิโทโตโดเนตะเน่หญะมะพิเสภูนอกตะคันแลมะพิอะจาหุกาถาวรพยาทีอิติละอญโยเปมาสิตไตตอมูอิเนาะ အာဒ uh, ီလိုမျိုးအဖြစ်အပျက်ပေါ့နော်နေညက်သွားတယ်လညက်သွားတယ်ဒီလိုမျိုးဖြစ်အဖြစ်အပျက်ကတော့เนาะဒီတခါပဲအာဖြစ်ဘူးတယ်လုံးဝမဖြစ်တော့ဘူးဆိုတော့ကိုတွေ့ရှိရတယ်အားကြောင့်မဟုတ်လို့ဒီယောရှုရဲ့အသက်ဓာတ်ဝင်ပြီးတော့အာကြည့်တဲ့ခါမှာเนาะဒီဒီထဲမှာအာမလည်းဒီဣသရီလလူတွေကိုအာမောရိလူတွေကနေပြီးတော့လာပြီးတော့အာမောရိမြင်းကြီး၅ပါးပေါင်းပြီးတော့သူ့လူတွေနဲ့လာပြီးတော့တိုက်တာဖြစ်တယ်တိုက်တဲ့ခါမှာ ဖ ያ သခင်ကနေပြီးတော့ယောရှုသူတို့ရဲ့ခေါင်းဆောင်ယောရှုကိုပါပြောထားလေဆိုရင်သူတို့ကိုမကြောက်နဲ့တဲ့တင်းနဲ့တင်းတို့နဲ့အတူငါရှိမယ်တဲ့ဟာတင်းရှိမှဘယ်သူမှမခံမရနိုင်ဘူးဆိုပြီးယောရှုကိုပြောထားတဲ့ပြောထားတဲ့အချိန်မှာယောရှုကဖ ያ သခင်ကဂတိတည်တယ်ဆိုတဲ့ဟာကိုယုံကြည်ပြီးတော့เนาะအာဒီဒီလူဒီကိုဘာလဲအမောရိလူဒီကိုအာတိုက်ခိုက်တာဖြစ်တယ်ဒါပေမဲ့လို့ဒီအမောရိဒီလူဒီကိုတိုက်တဲ့ခါမှာเนาะ အာတနန ியோ ကျွမ်းနေနေเอ่อ sorry no အဖယားသခင်ကနေပြီးတော့လဲသူ့လူမျိုးဣသရေလလူတွေဖက်ခနေပြီးတော့အာတဘာဝเนาะလွန်နဲ့ဟာတဘာဝလွန်အဖြစ်ကိုကြီးထောက်မှန်ပေးတာကိုသိရှိရတယ်။ကောင်းကြည်ရနေပြီးတော့ជីစွာတော့မိုးကြီးတွေကိုယွာခိုင်းပြီးတော့ဒီအမရိလူတွေရဲ့ပေါ်မှာကြခိုင်းလိုက်တယ်။အဲ့ဒါကြောင့်မို့လို့သူတို့စစ်တိုက်တဲ့အခါမှာတေတဲ့လူတွေထဲ ဒီတဘာဝပေးတာเนาะမူတိကြီးจောက်อ่ามูติรีดังท่านลูกส่งตัวอ่าจ่าส่งตัวได้อมอรีหลูดิปูปุ๊บတော့มาได้สวยตา splitext อ่ะได้อาจารย์หมดลูกพญาทခင်อ่ะสวยอินตุหลูดิก็อศีอเมกแควกาไปได้ผยาบลูไปอะเคเคตุ่ยๆพญาทခင်ก็โกโกกแควกาไปได้สุระหาวจีนีอ่ะภิโรตุ่ยชิอ่ะได้เนาะไอ้หลోหมิอ่าไต่แต่ขามาสรุษฌินอ่าอมอรีหลูเนี่ยไต่แต่ขามาบ่เนาะคุณน่ะเจ้ามาเปียว အော်ဟုတ်တယ်။အာမဟုတ်လဲဒီယောရှုကတော့သူ့ရဲ့ဣသရီလလူမျိုးတွေရအရှေ့မှာကိုเนาะနေကိုရက်ခိုင်းတယ်လှကိုရက်ခိုင်းတယ်သူတို့အဲစစ်ပွဲမပြီးမချင်းမနိုင်မချင်းအာဒီလိုနေလည်းရက်လလည်းရက်ဖို့အတွက်တော့မွတ်စုလိုက်တယ်။မွတ်စုတဲ့အတိုင်းပဲဘုရားသခင်ကနေပြီးတော့အာဒီသူ့ရဲ့เนาะယောရှုရဲ့စကားကိုနားထောင်တယ်။ဘာဖြစ်လို့ယောရှုရဲ့စကားကိုနားထောင်တာလဲဆိုတော့ဒီညမှာစဉ်းစားကြည့်မှဆိုရင်ယောရှုမှာ အဲရအေစကာကိုလုံးဝယုံကြည်တဲ့အကျွ့မဲ့ယုံကြည်တဲ့မဖြစ်နိုင်ဘူးဆိုတော့လုံးဝမစင်စားဘူးအားကြောင့်မလို့ဘုရားသခင်ကတွေ့ရဲ့စကားကိုတွေ့ရဲ့အစကားအတိုင်းဖြစ်စေတာတွေ့ရတယ်အားကြောင့်မလို့ကျွန်တော်ကျမတို့ရဲ့တက်တာထဲမှာလေဘုရားဂတိပေးပြီးရင်ဂတိတော်အတိုင်းတတ်နိုင်နေဆိုတာစိတ်ဆွရဲလမ်းပို့အတွက်အရင်ယုံကြည်တယ်ဆိုတော့ကိုသူရှိရတယ်နော်ဒီညမှာကျွန်မအဲ့လိုပြောပြမယ်ကျွန်မလည်းဟိုတစ်ခါတလေ အလောက်အစတခါတလေမဟုတ်ပါဘူးအလောက်အစတိမယောက်သေးဘူးကျွန်မခွန်အားရတဲ့အတိုင်းဝင်ငွေဝင်ငွေ၅လ័យတက်ဖြစ်ပါတယ်လို့အာနောက်ပြတ်တော့တူရဒီအတွေ့အကြုံကမင်းနေရသည်လဲဆိုလို့ရှင်မိုးရှေရဲ့အတ္တဒါရဲမှာအာတို့ရေအကတို့လူတို့ရဲ့ဂျုံမွားညပေါင်း၄၃၀နော်ဂျုံမွားရောက်ပြီးတဲ့ခါမှာတို့ရာဘုရားသခင်အနေပြီးတော့ဒီဂျုံမွားအနေပြီးတော့လွတ်မြောက်ခွင့်ပေးတဲ့လွတ်မြောက်ဖွင့်ပေးပြီးတော့တို့အခါနန်နုနေပြရရှိတဲ့ခါနန် bigo pore ai pore lan khay ma no ah tharou salakha sa bae shi de ar malet lu ri ya ni pi raw ji phi tin so de niya ma ah la pi raw taik kha da twi shi ya de di a chin kha ma itril la lu myo ri ha jom ba wa ma bae shi do tharou ma sit ye jwan chin de do ta yaw ma raw ma shi mu da ba mae lo tharou ye ah gao sa mo shi ya ni pi raw taung paw ma ta pi raw bhaya thakin ye no lan dan do no a ra ko ho ba le ฉีไล่ได้ฉีไล่ได้คํามาอีตริลาลูริอ่ะออมินเนี่ยสึกโกออมินเนี่ยแล้วฉะไล่ไปเนี่ยคํามาဆိုလို့ရှင်อ่าဗာလဲဟိုအာမလက်လูတွေอ่ะအอมินတယ်အဲ့ကြောင့်မလို့နောက်ဆုံးမှာသူမောရှယ်လက်ညောင်းတဲ့အတွက်ကြောင့်မလို့အာယုံနဲ့ဟူရကနေပြီတော့မောရှယ်ရဲ့လက်ကိုအော်ဗာလဲချီကိုပေးတာဖြစ်တယ်เนาะအာจําပိုက်တော့မဖိုက်ဘလို့ဘာသနာယိုကြိလိုက်ချင်းအဖင်ကျွန်မဟိုဒီအပိုင်းတော့ကျော်လိုက်တော့မယ်เนาะအာ အเจ้าမလို့ကျွန်တော် جماعه ရောအသက်တာမလဲเนาะအထူးတဖြစ်ကျွန်မရဲ့ဝိင္ညာကခေါင်းဆောင်နေအတွက်เนาะဒီမောရှေကဟိုအီဒရီလာလူမြူရီယခေါင်းဆောင်အာရုန်နဲ့ဟူရာကသူ့ရဲ့လက်ညောင်းတခါမှာเนาะလက်ကိုဟိုထောက်ကိုပေးသလိုပဲကျွန်တော် جماعه ရောအလဲဝိင္ညာမှာကိုယ့်ရဲ့ခေါင်းဆောင်ခေါင်းဆောင်ကိုနေတဖက်မှာเนาะ against လုပ်ဘူးမဟုတ်ဘူးသူသူရဲ့လက်ညောင်းမလားဆိုတဲ့အချိန်မှာကိုယ်ကနေပြီတော့တဖက်တစ်ချက်ကနေပြီတော့ ကိုပြတော့ထောက်ပန်ပေးဖို့အတွက်အရေးကြီးတယ်ဆိုတဲ့ဟာကိုဒီကနေသင်ခန်းစာရပါတယ်လို့အာနောက်ပြတော့နောက်တစ်ချက်က음အဲ့ဒါယောရှုရဲ့အသက်တာယောဒာမိကိုဖျက်ကိုတယ်အဲ့ဒါတော့ဖတ်ရအောင်လို့ယောရှုမှာစခန့်ချိုးအင်းစစ်တုံးအနိ26ဆံမတ်ချစ်စုပြလို့လောကအစိုးရတမှုတော့အရှင်ထာဝရဘုရား၏တည်တာရောကိုထမ်းသောယေဘရဟိခြေဖွာရတို့ဒီ ယော်ဒန်မြစ်ကိုနင်းသောခณะချင်းတွင်မြင့်ညာ၏သည်ပြည့်၍ပုံပုံချွာနှင့်နေလိမိဟုဆိုလေ၏လူများတို့သည်ယော်ဒန်မြစ်ကိုကူးအံ့သောအခါဒဲရောမပြောင်း၍ဗြငင်တਿੱတာကိုထမ်းသောယိဘရိုဟေဒုတ်သည်လူများရှိမှတွားနှင့်မျက်နာသောရောက်၍ခြေဘွားတို့သည်ရှန်သောရေကိုနင်းသောအခါစပားရ်ယာကာလ၌ထိုမြစ်ရေသည်ကမ်းတလျှောက်လုံးကိုရှန်လက်ရှိတော်လေ ညညာကစီလာတော်ရည်သည်တန့်ရက်၍၍တော်အရက်ဇာရတံမြို့အနာမှာရှိသောအာဒံမြို့တိုင်အောင်ပုံပုံချွာလက်နေဤလွင်ပြင်းအိုင်ဒီဟူသောတောရုံအိုင်တို့စီသောတော်ရည်သည်လဲအကုံအစင်ပြည့်၍လူများတို့သည်ယေရခေါမြို့တို့ရှေးရှုကူးကြဤဒီညမှာเนาะယောရမိကိုဖြတ်ကိုရခါမှာเนาะအာဗာလဲဒီယောရှုကကြတော့အာ ဗရာမေကိုဖြတ်ကိုတဲ့ချိန်မှာကြတော့လေပြင်းလဲနေလို့နော်ဖရာသခင်ကအစင့်တက်နော်ခွဲမပိဘူးဒါပေမဲ့လို့ဇစ်ပရောဟိတ်ဒီပြင်းရင်တက်တာကိုထမ်းတဲ့ဇစ်ပရောဟိတ်တီးကနေပြီးတော့တဲ့အဲဒီမိစီနိတဲ့နော်ယောရန်မြတ်ထက်မှချီဘွားကိုချလိုက်မယ်ဆိုရင်နော်မိကြီးဟာတတ်နွားမယ်နော်မိကြီးဟာတတ်သွားပြီးတော့ဒီအလေမှာနော်အာဒီဣသရီလလူမျိုးဒီရှောက်လို့ရမယ်ဆိုပြီးတော့ဟောယောရှုကိုပြောလိုက်တယ်ပြောတဲ့အချိန်မှာယောရှုက ပြောပြောရင်ပြောတယ်ဖြစ်တယ်ဆိုတဲ့ဟာကိုယုံကြည်တဲ့အတွက်ကြောင့်မလို့အဲ့လိုပဲလိုက်လာပြီတော့လှုပ်ဆောင်တယ်လှုပ်ဆောင်တဲ့အခါမှာတကယ်ပဲသူတို့ယစ်ပရောဟစ်တွေကနေရော်တာမြတ်ထက်မှာခြစ်ချလိုက်ခြစ်ပွားချလိုက်တာ ਨੇ တပြိုင်နဲ့ရှန်ပြီတော့ရှန်ရေရှင်နေတဲ့နော်ရှန်ပြီတော့ရေရှင်နေတဲ့ဟာဒီဟာမိညာကနေပြီတော့တန့်သွားတယ်တန့်သွားပြီးတော့ဒီရေဒီဟာဆိုလို့ရှင်အာဘာလဲအကုန်စင်နော်ရေဒီဟာအကုန်စင်ပြတ်သွားပြီးတော့လူတွေကဂျီရောခိုရှစ်တဲ့ဂျီရောခေါမျောကူ အာရှေရှုပြီးတော့ကိုးနိုင်တာဖြစ်တယ်เนาะဒီဒီဟာကြတော့ယောရှ आ, ုအနေပြီးတော့မောရှေရဲ့လက်ထက်မှာเนาะဣသရေလလူတွ ए, ေဣသရေလလူတွေเนาะအာအေကော့ဒုရဲ့ဂျုံဘွားနဲ့လွတ်မြောက်ပြီးတော့သူတို့ကပျော်ရွှင်ပြီးတော့နေတဲ့အချိန်ကောက်ကုန်းပြီးတော့ကျိစွတ်တော်ချင်မွမ်းနေတဲ့အချိန်မှာသူတို့ရဲ့နောက်ကနေပြီးတော့အာအေကော့ဒုဖာရောဘနဖာရောဘင်းနဲ့သူရဲ့လူတွေเนาะအေကော့ဒုလူတွေလိုက်လာတယ်လိုက်လာတယ်အချိန်မှလည်းပင်လေနေ အမသူတို့ကဘလို့မဟိုအဲ့တော့မြင်တဲ့ခါမှာအရန်ကြောက်နေပြီဘလို့မဟိုကြံစရလို့မရအောင်ဒါမဲ့အဲ့ချိန်မှာဖျားသိခင်ကမောရှိကိုပြောထားတဲ့တင်ကင်ထားတဲ့နော်လှန့်တန်ကို ripping လက်အပေါ်မှာခြီးပြီးတော့နော်အပင်းလက်ကိုခွဲလိုက်ပါတည်းအဲ့ဒါဆိုကြီးပေါလာပြီးတော့အဲ့ထဲမှာဒီအီဒရီလာလူဒီဟာဖျက်ဆောက်သွားနိုင်မယ်ဆိုပြီးတော့ပြောလိုက်တယ်ပြောလိုက်တဲ့အတိုင်းပဲမောရှိကလည်းဖျားစကားဆိုဂျုံနေတယ် young เนี่ยတော့ကြောင်းမလို့အဲ့လိုပဲသူ့ရဲ့လန့်တန်းကိုပင်းလေပုံမှာအာဗာလဲเอ่อခြိလိုက်တဲ့ခါမှာဒီပင်းလေရီဟာအာဗာလဲအချ Piece သွားတော့လေးเนาะအဟုံကြောင်းမလို့ကြောင်းမြန်လန့်သွားတယ်ကြောင်းမြန်လန့်သွားတယ်ပင်းလေရီကဒီလိုမျိုးတစ်ဖက်တစ်ချက်เนาะလက်ဝဲဖက်လက်ရဖက်မှာထရန်လို့ဖြစ်ပြီတော့အလေကြောင်းမှာလူရီကဟိုဣဒရီလာလူရီကအစ်စစ်စစ်ရှောက်တော့နိုင်တာဖြစ်တယ်เนาะ အဲ့ဒါဒါအကြောင်းမလို့ယောရှုရဲ့တတ္တာမောင်ဩမောရှေရဲ့တတ္တာမောင်သူတို့ကဘုရားသခင်ကပြောရင်ပြောတဲ့အတိုင်းဖြစ်တယ်ဆိုတာကိုယုံကြည်လို့ဒီလိုတဘာဝလုံးအဖြစ်ပြက်ဒီကိုတွေ့ရှိရတာဖြစ်တယ်เนาะအားကြောင့်မလို့အခုကျမဆက်လိုက်တော့မလို့เนาะဒါဒီထားခဲ့တော့မယ်အာဒီယောရှုရဲ့တတ္တာတွေကနေပြီးတော့เนาะတင်ခါစာเนาะကျမတင်ခါစာနည်းမျိုးရတာပေါ့เนาะအာဒါမဖတ်တော့ ကြော်လိုက်တော့เนาะတမင်တင်ခန်းစာရတယ်ဘာလို့ဆိုတော့ကိုနဲ့ပေါင်းဖို့ရမယ်လို့ကိုရွေးချယ်တပ်ဖို့ရွေးချယ်ပြီးတော့ပေါင်းတင်တပ်ဖို့လူတဲ့နောက်ကိုအတွက်အကျိုးရှိမဲ့တည်င်းစကားတွေကိုပဲစစ်စစ်ရွေးချယ်ဖို့လုပ်တယ်ဒီညမှာယောရှုသားမော်ရှင်နဲ့မပေါင်းဖို့ဆိုလို့ရှင်ဒီတပါဝတ်လွန်ဖြစ်ရတဲ့တို့တတတာမှာဖြစ်မှာမဟုတ်ဘူးနောက်ပြီးတော့ဒီတနမော်ရှင်နဲ့သူနေချာပဲကြားရတဲ့တည်င်းစကားတွေမြင်ရတဲ့အရာတွေဟာဆိုလို့ရှင်သူ့အတွက်เนาะ coop ဖြစ်စ er um pues mm ေတဲ um nah ir, ့ချိမ uh yeah, right, uh, ်းရည်လမ်းရည်စေတဲ့အာကျမတို့ဒီနှစ်ခါဆိုလို့ရှင် next level ဖိရမယ်ဆိုတော့အတိုင်ကျမတို့စုံအားလုံးလို့လွားနော် next level တကယ်ကိုရောက်နေပြီအဲ့လိုမျိုးပေါ့နော်ခေါင်းဆောင်အနေပြီးတော့ရှေ့ရနေပြီးတော့ကိုယ့်ရဲဟိုကိုလိုဒီအတွက်အရန်ကိုနော်ကိုယ့်ရဲစကားတလုံးဟာဆိုလို့ရှင်အရန်အကြီးကြည်တယ်ဆိုတာဒီမှလည်းအထွတ်ရှိရတယ်နော်အဲ့မော်ရှေ့ရနေပြီးတော့နော်အာဒီ လုံးလိုက်တဲ့ဟာတွေကိုပေါ့เนาะတပါဝတ်လုံးလောက်ရက်ဒီကိုယောရှုအနေတွေ့ကြောင်တဲ့အတွက်ကြောင့်မလို့ဒီအချင်းနေဖြစ်လာတယ်ဆိုတော့ဟောတွေ့ရှိတဲ့အတွက်ကြောင့်မလို့ဒီမှာတင်ခန်းစာနှမျောရတယ်ကိုဖောင်းဖောင်မဲ့လို့ဘလိုလိုမျိုးဒီနဲ့ပေါင်းဖို့တင်တယ်လေเนาะကိုချားရမယ်တင်ဆက်ကအချားအမင်းကဘလိုမျိုးတင်ဆက်ကတွေချားဖို့လို့တယ်မဟာရီကိုမြင်ဘူးလို့တယ်ကိုအတွက်အကျိုးရှိခြင်းအဖြစ်ကိုတည့်အောင်ထဲမဟုတ်ဘူးသူတပတ်အတွက်လေယောရှုဆိုလို့ရှင်เนาะ မောရှီစရင်းစကြားချအဖင်တို့အတတတာမှာဒါရီလို့ရဲ့လာတယ်လို့ရဲ့လာခြင်းအဖင်တို့ရဲ့အင်းတရီလာလူမျိုးဒီအတွက်လွမြောက်ခြင်းကိုဖြစ်စေတယ်အားကြောင့်မလို့ကိုယ့်အတတတာထဲမှာကိုယ်ကြားတဲ့တပင်းစကားအရန်ကြီးကြည့်တယ်ကိုရွေးချယ်ပေါင်းတင်ရမယ်လို့လည်းအရန်ကြီးကြည့်တယ်နော်အထူးသဖြင့်လူငယ်တွေကိုအဲ့တော့အရန်တည်စေခြင်းနဲ့နော်အာပြီးတော့ဒီကနေပြီးတော့ခြုံလိုက်မယ်ဆိုလို့ရှင်နော်ဒီတခင့်လက်တော်လှုပ်ရှားတယ်ဆိုတဲ့ဟာတကယ်ကနေပြီးတော့ဒီမှာမတင်ခန်းစာ အာဘာတိကိုတင်ခန်းစာအတင်ခန်းစာမဟုတ်ဘူးအာကိုယ့်ရဲ့အတ္တကိုရှင်းရှင်းစိစိခြင်တယ်လဲဆိုလို့ရှိရင်ရခုချိန်မှာเนาะသင်ဟာအပြစ်လို့ချိန်ခိုင်းရတဲ့သူဖြစ်ကြောင်းเนาะယုံကြည်စိတ်ချနေပါလားဖြောင့်မတဲ့သူဖြစ်ကြောင်းယုံကြည်စိတ်ချနေတဲ့သူဖြစ်နေပါလားအစ်ချခံရတဲ့သူဖြစ်ကြောင်းယုံကြည်စိတ်ချနေပါလားဖယားရဲ့ဘုံတော်ကိုချင်ရှားစေတဲ့အတ္တရှိတဲ့လူဖြစ်ကြောင်းเนาะဝန်ခံအာကိုကိုကိုဝန်ခံလက်အာဝန်ခံကြိုးဆွနိုင်ပါလားနောက် တဲ့ခနာစိတ်ဝိညာဉ်တုံးမာဆလုံးဟာဖရာသခင်အရကျမဆစ်ရှင်နေဆိုတာဟာကိုကျမချင်ပေးနေတယ်ဆိုတဲ့ဟာကိုလက်ခံနိုင်လားနောက်ဆုံးအာကိုကကျွယ်ဝချမ်းသာတဲ့လူတခင်ယေရှုကြောင့်မဟုတ်လို့လှောက်ဆောက်ပေးချောင်းတွေ့ဝချမ်းသာတဲ့လူဖြစ်ချောင်းလက်ခံနိုင်သလားเนาะအဲ့မှာဟွအပြစ်လွတ်ခြင်းခံရတဲ့သူဥပမာရခုတ်ချိန်မှာเนาะဒီမှာနားထောင်တဲ့လူရောဒီမှာရှိတဲ့လူရောအလုံးအရော အရင်သင်စိတ်ချမှုရပြီးသားလို့ကျွန်မယုံကြည်ပါတယ်တကယ်လို့ဟိုနားထောင်တဲ့လူတဆုံတကောက်အတွက်တယောက်အတွက်လိုအပ်ခဲ့ရင်เนาะတခင်ယေရှုကကျွန်တော်ဂျမတို့အတွက်เนาะလုံ့ဝအပြစ်မရှိပဲနဲ့သူကလဝါကားတိုင်းမှာကျွန်တော်ဂျမတို့အတွက်ကျွန်တော်ကျွန်တော်ဂျမတို့ရဲ့အပြစ်ကိုသခံခဲ့တဲ့အတွက်ကြောင့်မလို့ယနေ့အချိန်မှာကျွန်တော်ဂျမတို့ဟာအရင်ဥယင်แทကနေပြီးတော့အာဆင်းလာတဲ့เนาะမြူးရွှင်ဆင်းဆင်းလာတဲ့ အပြက်သားဆိုတဲ့ဘဝနဲ့ပြတော့ဖျားသားနော်အပြက်လွတ်ချင်းဖျားရအပြက်လွတ်ချင်းခံပြတော့ဖျားသားအပြက်တတ်မှတ်ခံရတယ်ဆိုတာယုံကြည်နိုင်မိလားတကယ်လို့မယုံကြည်နိုင်ဘူးငါလုံးမဖြစ်မဲ့ငါအပြက်ရှိတယ်လို့ဖြစ်တယ်တင်းကိုတင်းအဲ့လိုမျိုးထင်နေသေးသလားဒါစွင်တင်းအော်လုံးဆောင်ချင်းအဖင်တကယ်ရောနော်အပြက်လုံးဝကျင်းစင်အောင်နင်းနိုင်လားနော်ကိုကိုကိုစစ်စစ်ကြည့်မလုံနိုင်ဘူးကို့အပိုင်ကနေလုံးဝမတန်းနိုင်ဘူးဆိုလို့ရှင်ကိုတော့ နော်ဒီအပြစ်လွတ်ခြင်းခံရတဲ့သူဖြစ်ဖြစ်ကြအောင်ကိုကိုကိုအယံစိတ်ချယုံကြည်ခြင်းနဲ့ဒါပေမဲ့လို့ตาတမိလုံ့ဝဒီဟာမရနိုင်ဘူးဖတ်ဘုရားသခင်ကိုညင်မဆပါတရှင်းတော်ဝိညာဉ်တော်ဘုရားယုံကြည်စိတ်ချတဲ့အတ္တတာကိုပေးပါဆိုပြီးဆွတ်တောင်းလိုရတယ်နော်ကျမကတော့အဲ့အမှာတလီလေးအကြိုက်ဖြစ်ခဲ့ပြီမဲ့လို့အဲ့လိုဟောဟောဗါလေဖြစ်ခြင်းတဲ့ဆန္ဒနဲ့ဘုရားသခင်စင်မှာတောင်းတဲ့ခါမှာ ပဲအခ ah, lu, uh, ျ ise, workouts, ိန်မှဖြစ်ဖြစ်ကျွန်မအပြစ်လွတ်တယ်အပြစ်လွတ်ချင်းခံနေတဲ့သူဖြစ်တယ်ဆိုတာကျွန်မကိုကိုကိုယုံကြည်တဲ့အစ်စင်တော်ဖြစ်သွားပြီเนาะနောက်ဖြောက်မှတ်တဲ့သူဖြစ်ကြောင်းเนาะအထူးသဖြင့်ကျွန်မတို့လူတွေကကြည့်လို့ချင်းဖြောက်မှတ်တဲ့သူဩတူကတူကိုတူဖြောက်မှတ်တယ်လို့ပြောတယ်အာတူအချင်းကဟိုတော့မှအဲ့လိုအဲ့လိုအဲ့လိုအာအဒါမျိုးရှင်တတ်တယ်လေကျွန်မကအရှိဆုံးလူလူမျိုးသရစီနေတဲ့ညမှာအရန်တော်ခဲ့တယ်လေအာအရင်တော့မှတိတ်ခဲဘူးဆိုတော့အာဒါပေမဲ့ဖျားသကဲတခင်ရွှေလောကအပြစ်မရှိတဲ့လူက အာကျွန်တော်ကျွန်မတို့တကူစားခံခဲ့ချင်းအဖြစ်ဖရဲသခင်ကကျွန်တော်ကျွန်မတို့ကိုမမြင်တော့ပဲနဲ့ကားရန်ရဲ့နောက်မှာเนาะအာကားရန်ရဲ့ကားရန်ပေါ်မှာရှိတဲ့သူ့သားတော်ရဲ့ဖြောင်းမခြင်းကိုပဲကြည့်ပြီးတော့ကျွန်တော်ကျွန်တော်ကျွန်မတို့ကိုဖြောင်းမတဲ့ဒူဆိုဘုရားသခင်ကိုယ်ရံကတတ်မှတ်ထားတာဖြစ်တယ်အားကြောင့်မဟုတ်လို့ခုချိန်မှာကိုယ့်ရဲ့အကျဉ်းအဖြစ်မလုံးမလဲငါဖြောင်းမတဲ့ဒူဖြစ်တယ်လို့တော့ပြောတယ် ရမယ့်အချင်းကြီးတခါတလေဖြောင်းမတဲ့သူပုံမပေါ်ဘူးအဲအဲ့လိုမျိုးဖြစ်ခဲ့ရင်เนาะအာဖရားသခင်ဆီမှာစိတ်ချမှုရရှိဖို့အတွက်ဆွတ်တောင်းပေးလို့ရအဲဆွတ်တောင်းပေးဆွတ်တောင်းပေးဆွတ်တောင်းလို့ရတယ်ပေါ့နော်ကျမဒီဖြောင်းမတော့သူဖြစ်တယ်ဆိုတော့အရင်တခါတော့ certificate တော့ဒီမှာလာတယ်ဖြောင်းမတဲ့သူဖြစ်တယ်ဖြောင်းမတဲ့သူဒီပုံမှာဒီလိုဒီလိုပြောတဲ့ချိန်မှာလေကျမဟောဖြောင်းမတဲ့သူဖြောင်းမတဲ့သူ สมัชจอมก็เผ่ามาปะบอเอไอ้โลชินษาติได้อะห่านี่อ้าลงอะจมายอ่ะผิดนี่กูပြောだเนาะดาบิเม้9ปอยมาเอเฮ้หุติเฮ้เผ่ามาติตูกูมาไม่จีตาทะคินีชุก็จีเดลุหมี่ยวตวาเรอะห่าตั่วละจมายดีเนี่ยมาเนาะลุหมี่ยวตวาไปฮะโนบรอเอไหนรอดแหย่ๆเปียวมั้ยเนาะอะฉิอะฉิขายะได้ตูผิดเดอะยินโนอ่ะจมายเลยโหอะฉิขายะได้ตูเป่าลุลุสร่อเลย ကိုးနည်းနည်းပပပကိုကိုကိုမဟုတ်ဘူးတင်းနေခဲ့ဟဲ့ဖယားသခင်ငါ့ကိုချစ်ပါတော့မလားချစ်ဖို့ချစ်ဆရာလည်းမကောင်းဘူးအဲအဲ့လိုမျိုးဖြစ်တတ်တယ်လေကျမလေခဲ့တဲ့အရာတွေဒါပြင်မဲ့လို့အော်ကျမဆိုလမုန်တချင်းတဲ့ဟာနေပြတော့လေအော်ဟိုဘာလဲရှူရမီနော်အာရှူရမီကိုဒီအဲဘာလဲအော်ဆိုလမုန်ကြာအယမ်းချစ်တယ်ဆိုတော့အာဟာကိုတွေးတဲ့ခါမှာနော် ไอ้ตัวนี้เปรอะอะยีนลงๆตะโบ้ไม่ปอกปูแค่ไปแม้โลดิโซโลมอนติชิก็นี่โควิดกาลละด้วยมาชิชินลิ้นๆตะโบ้ปอกตัวได้เอ้หอบตาไปโลนกบัตโตเทมาแล้วป่าได้ติเล้โลชินเปลี่ยนถะบาเนาะสู่ได้ห่านี่แล้วป่าได้ลิลูสู่ระเล้နိုင်တယ်เนาะดาวิดตောင်มาดาวิดมินจีตောင်มาพญาทิเกย์ไสตองเนี่ย widetilde ดาใบแม้ตัวหกขาเล้တယ်เนาะไอ้สรอกกูก็เล้ไปแม้โลพญาทิเกย์ฉิกิตองมาล่ะเนาะอ่อบาเลอืม အာဘာလဲအဲ့မှာပေါ့နော်တရုတမီကိုတို့တို့မျက်နှာခုမြင်ချင်းပါတယ်ဘာညာအဲ့လိုပြောတယ်လေအဲ့လိုမျိုးပဲတော့ကျမတို့ကနော်အဲ့မှာလေးနေတဲ့နေမှာပေတေပြီတော့နေဖို့မဟုတ်ဘူးဖျားတဲ့ခင်ပြန်လာပါပြန်လာပါသူချင်းချင်းရစ်တာ ਨੇ ကျမတို့ကိုဆွဲခေါ်နေတာဖြစ်တယ်အားကြောက်မလို့ကျွန်တော်ကျမတို့ဟာလေးနေလေအဖျားတဲ့ခင်ငါ့ကိုချစ်တယ်ဒီနေမှာမနေစေချင်ဘူးပြန်ထအောင်စေချင်တယ်သူနဲ့ကောင်းကောင်းမိတ်တဟာရပြန်ဖွဲ့စေချင်တယ် เอออะหล่าမျိုးတွေเนี่ยပြန်ထဖို့ဖြစ်တယ်လို့ဒါကြတော့အခုချိန်မှာကျွန်မတိလို့ပြောနိုင်ပြီမယ်အရင်တော့อ่ะမလွတ်မြောက်ချင်တော့อ่ะမပြောနိုင်ဘူးဖရဲတခင်စစ်မှာပဲကျွန်မအာတမိမတတ်နိုင်ဘူးဆိုတော့တောင်းခဲ့ရရဖြစ်တယ်ဒါဒီအဆင့်ကြီးကတော့ကျွန်မခိုးအဆင့်ပြီသွားပြီအဆင့်မဖြစ်တာကြတော့အာဖရဲတခင်ရဘုံတော်ကိုတင်ရှာစေတူအရန်ဖြစ်ချင်တယ်အခုချိန်မှာလေအဲ့တော့ခဏခဏဆိုက်ထဲမှာလာတယ်ဒါမှမဟုတ်ကျွန်မအသက်တောင်ချီးတဲ့ခါမှာ ဟေ့ငါတက်တာတော့ဖះပုံတော့မဟုတ်မြင်ချင်အဖင်အတော့ဖေးဟာတမိပဲဆိုပြဘတူးမထင်မှာမဟုတ်ဘူးနော်လို့အဲကျွန်မဟိုတခါတလီတော့ဟန်နေလေဒါမဲ့တခါတလီတော့မဟန်တဲ့ချိန်ရှိတယ်အဲ့နာကျွန်မဆူတောင်းလိုက်တယ်နော်တကက်ကျွန်မရဲ့ဟောဘာလဲဆူတောင်းချက်ကိုရောတမိရောနော်လို့ကိုရောဘုံတော့ကိုထင်ရှားစေတဲ့အသက်တာအရင်ရှိခြင်း ਨੇ ဒါမဲ့ကျွန်မတမိလုံးဝမတက်နိုင်ဘူးကိုရောမဆပါဘာတတ်ရှင်းတော့ဝင်းတော့ဖျားကိုညီမဆပါဘာဆိုတော့ကျွန်မဆူတောင်းတယ် ဆုံးလဆုတောင်ဖုရားတခင်အလေတကယ်ပြည်တဲ့နော်ချက်မဘုကူကူအယမ်းမှန်နေလို့ထင်ခဲ့တဲ့နေရောင်မှလေဖုရားတခင်ဒီနေရောင်ဖယောင်းဘုံတော်မထင်ရှားဘူးတဲ့လူများအဲ့အတွက်လေတအားဖြစ်စီချင်လို့ဟာဗါလေပြောတဲ့ဟာလေအာလေဖုရားတခင်အလံပေးထားတယ်အလံလူတယောက်ဖုရားတခင်ခတ်ထားတဲ့အလံကဟာဒီလူဒီလူလောက်တာမကောင်းဘူးနော်လာပြောစင်ဆိုင်အိုးဒီခေါင်းတဘဲလို့ ငါတို့သူ့ကိုဖြစ်စီချင်းလုံးတော့ပြောတာဆိုပေမဲ့ငါကဟိုါလေကျွန်မဒီမှာလဲဝန်ခံလိုက်မယ်ဆံမုန်တောင်ရဲ့တတ္တာရှင်ကျွန်မအယမ်းအကြရလေတွေးလိုက်တာနဲ့အိုးသူနေချရတဲ့ဆိုတော့အယမ်းဝိငင်ဒီထဲမှာနေချရတဲ့အတ္တတာအရှိချင်းခဲ့တယ်ဒါမဲ့ကျွန်မပြောင်းပြန်ကျွန်မအဟိုါလေဟိုဆိတ်ကဆက်နေဆိုတဲ့ဟာရှိသေးတယ်ဝိငင်ဘလောက်ပဲဝိငင်ပြိုင်မဆိုင်ရမှသွားတယ်ဆိုပေမဲ့ဆက်ကနေရှိသေးတယ်ဒါမဲ့လိုအဲ့မှာ ਨੇ ဖရဲသခင်ကအလံပေးထားတယ် အာအဲ့တယောက်ကပြောတယ်ဒီလိုဒီလိုလို့တာမကောင်းဘူးဒါဝိရဲ့အသက်တာထဲမှာလဲเนาะနည်းနည်းတော့ကြံပေးမယ်ဒါဒါပြောလိုက်မယ်ဒါဝိရဲ့အသက်တာထဲမှာလဲသူကဖိယသခင်ရဲ့စိတ်တော်နဲ့တွေ့တဲ့သူတော့ဟုတ်တယ်ဒါပေမဲ့လို့အာဥရိယာရဲ့အမျိုးသမီးဘာသာရှိပါနဲ့မားတဲ့အချိန်မှာပရောဖက်နာသန်ကိုအုံပြုပြီးတော့အလတ်အဖြစ်ပရောဖက်နာသန်ကိုအုံပြုတယ်เนาะဖိယသခင်ကနောက်ပြီးတော့ဟိုသူ့ရဲ့စိတ်အာเนาะစိတ်အာကိုဟိုအာ ไอ้อาบมันตะกอนซิงกေ you know ာက်ได้เฉยปอนเนาะไอ้เฉยมาอ่าบาละหูมากောက်พุเนาะเปาะท่าเรตัวไอ้สิดตูจี้บ่ตัวเลยหมีต้อไปอะโยอาบานเปาะท่าเรตามแล้วโหลตัวน้ําไม่ท่องมุตอกเดกောက်บิเมโหลห้าวตะขาบ่ตัวอ่ะลาละโปรเฟตกักๆนี่พี่รอด่ามามันได้อาจารย์เปาะเรดิโหลๆผิดมั้ยโซด่าห่านี่มาเปาะรอบ่บาผิดมั้ยตัวไอ้บาเนี่ยอ่ะไม่อยู่ที่ปอนเนาะ ပြိုးလိုက်တယ်ဆိုတော့ဒါဝေးရဲ့အတ္တဒါဒီလောက်မှန်ကန်တဲ့ဘုရားသခင်ရဲ့ခ <laughs> ျစ်ခြင်းမေတ္တာကိုခံပြီးတော့အဲဟိုစိတ်နှလုံးကိုရရတဲ့တူတော်မှနေတူအတ္တဒါမားနှစ်ခါလဲတယ်လဲတဲ့အချိန်မှာဘုရားသခင်ကနေပြီးတော့အလမ်တာပစ်တယ်အလမ်ဆိုတာ single woman နေတယ်လို့မတည်ရလို့မရှိဘူးမနဲ့ไปအလောက်မှန်ခြင်းရအလမ်ကဟိုတတိယမျိုးပြေးမှုဆိုရင်ကြောက် မမန္တောလေအာကြောင့်မအသက်တာထဲမှာကို့ပမာမမဘယ်ညာမှာမမဘုလ ేశ ရာလေကောကူမတည်ဘူးလေအဲဆိုတော့ကျမတို့အသက်တာထဲမှာဘုရားသခင်သာပေးတဲ့အလံလေး၄ရှိတယ်လို့နော်ကို့နာမှာရှိတယ်လို့ဒီကပဲအလံပေးထားတယ်အဲရှင်းဆိုလုံးဝအဲဟာနဲ့မှားဘူးအကျင့်အစီအထအတွေ့ခေါ်ရမှတော့မရှိတော့ဘူးဘုရားသခင်ကအလံထားပေးတယ်ကျမအတွက်အရာအကောင်းတဲ့အလံလေး၄ထားပေးတယ်ဘုရားကိုချီးစွတ်တင်ပါတယ်လို့အာနောက်ပြီးတော့ဒီ တော်အာခနာစဲဝင်းတောပါဆလုံးကျမစဲတယ်ဖရာသခင်ကပြောရင်ပြောတဲ့အတိုင်းဖြစ်တယ်ကျမရတယ်သူဖြစ်တယ်လို့ပြောရင်တကယ်ကိုဖရာစကားဖြစ်လို့ကျမရတယ်ဆိုတာဟိုယုံကြည်မှုဖြစ်တယ်နောက်ပြီးတော့ကျွယ်ဝချမ်းသာစဲတယ်အရင်တော့ကျွန်မတော့လုံးဝလက်မခံနိုင်ဘူးဟဲလောဘအကြီးတယ်เนาะဝင်းငယ်မဆန်ဘူးဗောဗောเนาะစစ်စစ်ဗောက်တမစုံထဲမှာရှိတယ်เนาะဝင်းငယ်မဆန်ဘူးလောဘအကြီးတယ်နောက်ပိုင်းကျမပါတဘောပေါ့တာ ကျေဝါချန်တာတယ်ဒါကျေဝါချန်တာပါလို့ဖို့လေသူ့နိုင်ငံတော်အတွက်เนาะဖះသခင်နိုင်ငံတော်ချေပြန့်ဖို့ကိုကခုကိုတိုင်မပြောနိုင်ဘူးလားမပြောနိုင်ရင်လေငွေရေးချင်းနဲ့ပါဝင်လို့ရရတယ်เนาะတော့အဲ့လိုမျိုးပေါ့เนาะကိုယ့်ရေးငွေရေးချင်းအော်ခက်ခဲရလို့ရှိလားစွတ်တူစွတ်တောင်းပေးရမယ်ပေးလဲပေးအစွတ်လဲတောင်းပေးရမယ်ဒါပြင်မဲ့စွတ်တောင်းပေးရုံမဟုတ်ဘဲ ਨੇ အိုးဒါဒါလေးတွေလို့လားအဲအဲ့လိုမျိုးကိုကပိုက်ဆံရှစ်မှာလဲဒါတွေပေးနိုင်မှာလေ นอทรูยอัตตะโคอะลอนโซเนาะเปียงเมียนนเปียงเลออ๋อเนาะคิ๊กแค่นี่ได้บัวนี่ภิรอตัวหาตัวเล่นปัดไหนเนี่ยบัวยောက်อ๋องกุญีม้าซะไหนเลยจ่วยวะฉันตาได้รู้ไม่เข้าหินไส้แท้มาบลาบไปชื่อๆกูอ่ะเปี้ยนไหนมาหมอบอะจอมโมโลดีอะโคเฉยมาจนจมรห่าเนาะอ๋อจม้าเปียวฉาดีแท้มากูไม่ลွတ်หมยอดเตยได้อาหารนี้ชื่อล่ะเนาะไม่ลွတ်หมยอดเตยปุ๊สองครอมาตัดไหนปุตาตาตะเมมาตัดไหนปุ 那ຊິຫນ່ວຍຫນໍ່ພໍມາສະບາກໍເຈົ້າເຈົ້າມາອ່າຕານໂຕມີເບ່ນຍາມາລູດລະກູກູກໍເລີຍມາທີ່ຫມູລະອະລັມທາໄປບາໃຫ້ອະລັມດີຫະພະຍາດຕະກຽດຕົ້ມພິວຊາພະອັດຕະດາແລ້ວມາອໍມັນຕະກຽດປ່ຽນແລ້ວແຕ່ອັດາຊິຜູ້ອະຕົວມາສະໍໂຫມບາສຸປໍກູອັດຕະດາກູອະຕີຕີສັກກະຈາຍາອໍລໍຢ່າເຊິນເຊິນຖ້າກູອ່າໄປຈິນມາແລະ